都准备好了。အားလုံးပဲမင်္ဂလာပါခင်ဗျာ Doritos ကွန်ပျူတာမှာကြိုဆိုပါရစေကျွန်တော်ဟမင်းနိုင်ပါဒီနေ့ကျွန်တော်သင်ကြားပေးခြင်းတဲ့သင်ခန်းစာလေးက Microsoft Excel မှာကျွန်တော်တို့ဒီ data တစ်ခုပေါ်မှာပေါ့နော်ကလစ်ထောက်လိုက်တာနဲ့သူနဲ့သက်ဆိုင်ရာဓာတ်ပုံကိုပေါ့နော်အလိုလျောက်ပေါ်လာအောင်လို့ဓာတ်ပုံအလိုလျောက်ကျလာအောင်လို့လုပ်တဲ့နည်းလေးကိုကျွန်တော်ဒီနေ့သင်ကြားပေးမှာဖြစ်ပါတယ်ကျွန်တော်လုပ်ပြလိုက်မယ်ဆိုရင်တော့ပို့ပြီးတော့မျိုးမျိုးလုံးထဲမှာမြင်သွားလိမ့်မယ်ပေါ့နော်ဥပမာကျွန်တော်ဒီမှာဆိုရင် Blackpink ပေါ့နော် Blackpink ဒီအဆိုတော်အဖွဲ့ပေါ့နော်ဒီ K-pop Blackpink ရဲ့ member နာမည်လေးကျွန်တော်ရေးထားလိုက်ပါတယ်ပထမဆုံး Lisa ပေါ့နော် Lisa ဆိုတဲ့အကွက်လေးပေါ်မှာကျွန်တော်ကဒီလိုလေးကလစ်ထောက်လိုက်ပြီဆိုတာနဲ့ဒီဘက်လေးမှာကျွန်တော်တို့က Lisa ရဲ့ဓာတ်ပုံလေးပေါ်လာတာကိုတွေ့ရမယ်ပေါ့နော်ဟုတ်ပြီပြီးတော့ကျွန်တော် Jenny ကိုတွားလိုက်မယ်ဆိုရင်လည်း Jenny ကိုကျွန်တော်ကဒီ mouse လေးတင်လိုက်တာနဲ့ပေါ့နော်ဒါမှမဟုတ်ကလစ်ထောက်လိုက်ပြီဆိုတာနဲ့ Jenny ရဲ့ဓာတ်ပုံလေးဒီဘက်ဘေးလေးမှာပေါ်လာလိမ့်မယ်ပေါ့အဲ့လိုပဲ Rose ပေါ်မှာကျွန်တော်တို့ကကလစ်တစ်ချက်ထောက်လိုက်တာနဲ့ဒီမှာကျွန်တော်တို့ Rose ရဲ့ဒီမှာ Rose ရဲ့ဓာတ်ပုံလေးပေါ်လာလိမ့်မယ်ဟုတ်ပြီနော်အဲ့လိုပဲကျွန်တော် Jisoo ပေါ်မှာကလစ်ထောက်လိုက်ပြီဆိုတာနဲ့ Jisoo ရဲ့ဓာတ်ပုံလေးပေါ်လာမှာဖြစ်ပါတယ်ဒီလိုလေးလုပ်ချင်တာပေါ့နော်ပြီးတော့ကျွန်တော်ဥပမာအနေနဲ့ဒီမှာကွန်ပျူတာပစ္စည်းလေးတွေပေါ့နော်ဥပမာကျွန်တော် keyboard ပေါ့နော်ဒါကျွန်တော်ဆိုင်မှာရောင်းတဲ့ပစ္စည်းအမျိုးမျိုးလေးတွေပေါ့ဒီဟာလေးတွေကိုကျွန်တော်တို့ကဥပမာ keyboard လေးပေါ့ကျွန်တော်ကကလစ်တစ်ချက်ထောက်လိုက်ပြီဆိုတာနဲ့ဒီမှာဆိုရင် keyboard ရဲ့ဒီပုံလေးပေါ်လာတယ်ပေါ့နော် keyboard ပုံလေးပေါ်လာတယ်ပြီးကွန်ပျူတာပေါ်မှာကလစ်ထောက်လိုက်ပြီဆိုတာနဲ့ကွန်ပျူတာရဲ့ဓာတ်ပုံလေးတစ်ခါတည်းပေါ်လာတာပေါ့mouse လေးပေါ်မှာကလစ်ထောက်ပြီဆိုတာနဲ့ mouse ရဲ့ဓာတ်ပုံလေး mouse ရဲ့ရုပ်ပုံလေးတစ်ခါတည်းပေါ်လာတာဖြစ်ပါတယ်ဟုတ်ပြီနော်အဲ့လိုလေးပြောနော်ဒီလိုမျိုးလောက်တာလေးကိုကျွန်တော်ဒီနေ့သင်ကြားပေးမှာဖြစ်ပါတယ်ဒီလေးကကျွန်တော်သုံးဝင်တယ်နော်ကျွန်တော်တို့ဒီ company မှာလုပ်တဲ့သူဆိုရင်လည်းကျွန်တော်ဝန်ထမ်းနာမည်တွေထည့်ထားတဲ့အခါမှာလူနဲ့တွဲပြီးတော့ပေါ့နော်ဘယ်ဝန်ထမ်းကတော့ဘယ်သူဖြစ်တယ်ဆိုတာကိုထောက်လိုက်ပြီးဆိုတာနဲ့ဓာတ်ပုံမှာပေါ်လာအောင်လည်းလုပ်လို့ရတာပေါ့နော်ဒါမှမဟုတ်ကိုယ့်ရဲ့ company မှာရှိတဲ့ကွန်ပျူတာတွေကိုလည်းဘယ်ဟာကိုထောက်လိုက်တာနဲ့ကွန်ပျူတာရဲ့ဓာတ်ပုံလေးရုပ်ပုံလေးပါတစ်ခါတည်းပေါ်လာအောင်လုပ်ချင်တဲ့သူတွေအတွက်အရန်ကိုအဆင်ပြေမှာဖြစ်ပါတယ်ဟုတ်ပြီအဲ့လိုလေးလုပ်ဖို့အတွက်ကျွန်တော် file တစ်လေးကိုသွားလိုက်မယ်ပေါ့နော်ဥပမာကျွန်တော်ဒီ Lisa ဓာတ်ပုံလေးကိုထည့်မယ်ဆိုပါစို့ဟုတ်ပြီလို့ထည့်မယ်ဆိုရင်ကျွန်တော်က Lisa မှာထည့်မယ်ဆိုရင် Lisa ဒီ cell ကွက်လေးပေါ်မှာ click တစ်ချက်ထောက်ပါပြီးတော့ရင်ကျွန်တော်အဲ့ Lisa cell ကွက်လေးပေါ်မှာ right click ပေါ့နော်ညာဘက် click လေးတစ်ချက်နှိပ်လိုက်ပါပြီးတော့ရင်ကျွန်တော်ဒီအောက်လေးမှာကျွန်တော်တို့ဒီမှာ insert command ဆိုတာလေးရှိပါတယ် insert command လေးကိုတစ်ချက်နှိပ်ပေးပါဒါဆိုရင်ကျွန်တော်ဒီလိုမျိုး box လေးကြာလာပါလိမ့်မယ်ဟုတ်ပြီနော်အဲ့ဒီခါမှာကိုကဒါလေးကိုဒီမှာ Lenovo ဆိုပြီးတော့ပေါ်နေတယ်ပေါ့နော်ဒီနေရာမှာကိုယ့်ရဲ့ဓာတ်ပုံလေးနဲ့သက်ဆိုင်ရာနာမည်ကိုပေးလို့ရတယ်ပေါ့နော်ဥပမာကျွန်တော်ကဒီမှာကာစာချလိုက်ပြီးတော့ဒီ Lenovo ကိုဖြတ်လိုက်မယ်ကျွန်တော် Lisa ဆိုပြီးနာမည်ပေးလိုက်မယ်ပေါ့နော်ဟုတ်ပြီ Lisa ပြီးတော့ရင်ဓာတ်ပုံလေးထည့်မယ်ဓာတ်ပုံလေးထည့်ဖို့အတွက်ကျွန်တော်ဒီမှာအစိမ်းရောင်ဘောင်လေးနဲ့မြင်ရမယ်ပေါ့နော်ဒီမှာ text box လိုမျိုးဘောင်လေးမြင်ရမယ်အဲ့ဒီဘောင်လေးပေါ်မှာကျွန်တော် mouse လေးကိုတင်လိုက်ပါအဲ့ဒီခါမှာကျွန်တော်တို့ mouse pointer လေးကကျွန်တော်တို့မြားကောင်း၄ဘက်လေးနဲ့ပေါ့နော်၄ဘက်လေးနဲ့မြားလေးနဲ့မြားကောင်းလေးတွေပါနေလိမ့်မယ်အဲ့လိုမြားကောင်းပုံလေးပေါ်လာပြီဆိုရင်ကျွန်တော် right click ပေါ့နော် mouse ကနေ right click တစ်ချက်နှိပ်ပေးပါပြီးတော့ကျွန်တော်ဒီအောက်လေးမှာ format command ဆိုတာလေးရှိပါတယ် format command လေးကိုတစ်ချက်နှိပ်ပေးပါဒါဆိုရင်ကျွန်တော်ဒီမှာ format command ဆိုတဲ့ဒီလိုမျိုး box လေးကြာလာပါလိမ့်မယ်အဲ့လို box လေးကြာလာပြီဆိုရင်ကျွန်တော်ကဒီအပေါ်လေးကပေါ့နော် colors and line ဆိုတာလေးရှိပါတယ် colors and line လေးကိုတစ်ချက်နှိပ်ပေးပါပြီးတော့ဒီအောက်မှာကျွန်တော်က color ဆိုတာလေးရှိပါတယ်အဲ့ဒီ color လေးမှာဒီဘက်ကမြားလေးကိုတစ်ချက်နှိပ်ပေးပါဟုတ်ပြီပြီးတော့ကျွန်တော်ဒီအောက်လေးမှာအယောင်ထည့်ချင်တယ်ဆိုရင်အယောင်လေးရွေးလို့ရတာပေါ့နော်ကျွန်တော်ကအယောင်ထည့်ချင်တာမဟုတ်ဘူးကျွန်တော်ကဓာတ်ပုံထည့်ချင်တာဖြစ်တဲ့အတွက်ဒီအောက်ဆုံးလေးမှာ fade effect ဆိုတာလေးရှိပါတယ်ဒါလေးကိုတစ်ချက်နှိပ်လိုက်ပါဟုတ်ပြီဒီလိုမျိုး fade effect box လေးကြာလာပါလိမ့်မယ်အဲ့ဒီခါမျိုးမှာကျွန်တော်ကဓာတ်ပုံထည့်မှာဖြစ်တဲ့အတွက်ဒီမှာအစွန်ဆုံးက picture ကိုတွားလိုက်ပါပြီးတော့ဓာတ်ပုံရွေးဖို့အတွက် select picture လေးကိုတစ်ချက်နှိပ်လိုက်ပါကျွန်တော်တို့ကအင်တာနက်ကနေရှာမှာမဟုတ်ဘူးကိုယ့်ရဲ့ကွန်ပျူတာထဲမှာရှိတဲ့ဓာတ်ပုံကိုပဲထည့်မှာဖြစ်တဲ့အတွက် work offline ကိုပဲနှိပ်လိုက်ပါ work offline ကိုတစ်ချက်နှိပ်လိုက်မယ်ဟုတ်ပြီဒါဆိုရင်ကျွန်တော်ဓာတ်ပုံရွေးရမယ်ပေါ့နော်ကျွန်တော် Lisa ဓာတ်ပုံဆိုတော့Lisa ပုံလေးကျွန်တော်ရွေးလိုက်မယ်ကြက်ဓာတ်ပုံရေးလို့ရတယ်နော်ကျွန်တော်ဒီပုံလေးထည့်လိုက်မယ်ပေါ့ဒါလေးကိုထောက်လိုက်မယ်ပြီးတော့ရင် insert လေးနှိပ်ပေးလိုက်မယ်ပြီးတော့ဆိုရင်ကျွန်တော်ကဒီမှာlog ပေါ့နော် log picture ratio ဒီ aspect ratio ပေါ့နော်ဒါလေးမှာကျွန်တော်အမှန်ကြီးလေးပေးလိုက်မယ်ပြီးတော့ရင်ကျွန်တော် okay လေးနှိပ်ပေးလိုက်မယ်ပြီးတော့ရင်နောက်ထပ်တစ်ချိန် okay ကိုထပ်ပြီးတော့နှိပ်ပေးပါဒါဆိုဒီလိုလေးဓာတ်ပုံပေါ်လာမယ်ပေါ့နော်
အဲ့ဒီခါမျိုးမှာကျွန်တော်ကဓာတ်ပုံကအပြည့်စုံမပေါ်သေးဘူးအပြည့်စုံပေါ်ဖို့အတွက်ဒီလိုမျိုးထောင်းတနေရပါတော့ဒီမျိုးအောက်ထောင်းကနေပြီးတော့ကျွန်တော်တို့ mouse လေးနဲ့ကိုလိုတလောက်လေးဆွဲပြီးတော့ကျွန်တော်တို့ဓာတ်ပုံလေးကိုချဲလိုက်လို့ရတယ်ပေါ့နော်ထက်ချက်ချင်းလေးလည်းချဲလို့ရပါတယ်ဟုတ်ပြီပြီးတိုင်းဓာတ်ပုံလေးအပေါ်တွေပါတယ်ပို့ချင်တယ်ဆိုရင်ဒီဘက်ကထောင်းလေးကနေပြီးတော့ပေါ့နော်ဒီလိုလေးအပေါ်ကိုကျွန်တော်တို့ဆွဲရွှေ့လို့ရတယ်ဟုတ်ပြီနော်โอเคဒီလိုလေးပေါ့โอเคဒါဆိုကျွန်တော်တို့ကပြီးသွားပြီပေါ့နော်ပြီးသွားပြီဥပမာကျွန်တော်ကဒီမှာဂျင်းနီမှာကလစ်ထောက်ထားတယ်အဲ့ဒါကိုကျွန်တော်ကအခုလီဆာကိုသွားပြီးတော့ကလစ်ထောက်လိုက်ပြီဆိုတာနဲ့ဒီမှာနော်ကြည့်လိုက်ပါလီဆာရဲ့တက်ပုံလေးကဘေးမှာပေါ်လာမှာဖြစ်ပါတယ်ဟုတ်ပြီနော်အဲ့လိုနီလေးနဲ့ကျွန်တော်ကကျန်တဲ့သူတွေအားလုံးမှာသူတို့ရဲ့တက်ဆိုင်ရာတက်ပုံလေးတွေကိုလိုက်ပြီးတော့ထည့်လို့ရတယ်ပေါ့နော်ဟုတ်ပြီအဲ့ဒါကျွန်တော်ဂျင်းနီကိုထပ်ပြီးထည့်ကြည့်မယ်ပေါ့နော်ဂျင်းနီပေါ်မှာကလစ်တစ်ချက်ထောက်မယ်ပြီးတော့ရင် right click နှိပ်ပါပြီးရင်ကျွန်တော်တို့ insert command ကိုတွားလိုက်ပါဒီနေရာလေးမှာကျွန်တော်ကနာမည်ပေးမယ်ပေါ့နော်ဂျင်းနီဆိုပြီးနာမည်ပေးလိုက်မယ် GE NNI ဂျင်းနီပြီးတော့ရင်ဓာတ်ပုံထည့်ဖို့အတွက်ဒီအစိမ်းရောင်ဘောင်လေးပေါ့နော်ဒီအစိမ်းရောင်ဘောင်လေးပေါ်မှာ mouse ကနေပြီးတော့ right click လေးတစ်ချက်နှိပ်ပေးပါပြီးတော့ရင်ကျွန်တော်တို့ဒီအောက်လေးမှာကျွန်တော်တို့ format command လေးကိုတွားလိုက်ပါဒီလိုပေါ်လာပြီဆိုရင် box လေးကြာလာရင် colors and lines ကိုတွားပါပြီးတော့ရင် color ဆိုတဲ့နေရာလေးမှာမြားလေးကိုနှိပ်လိုက်ပါပြီးတော့ရင်အောက်ဆုံးက fade effect ကိုတွားပါပြီးတော့ရင်ဓာတ်ပုံထဲမှာဖြစ်တဲ့အတွက် picture ကိုတွားလိုက်ပါမယ် select picture ကိုနှိပ်ပြီးတော့ဓာတ်ပုံတွားပြီးတော့ရွေးပါမယ် work offline ကိုပဲနှိပ်လိုက်ပါမယ်ကျွန်တော်တို့က journey ပုံလေးဆိုတော့ဒီမှာ journey ပုံလေးတစ်ပုံထည့်လိုက်မယ်ဒီပုံလေးရွေးလိုက်ပါမယ်ပြီးရင် insert လေးကိုတစ်ချက်နှိပ်လိုက်ပါမယ်ပြီးတော့ရင် lock picture accept ratio လေးမှာအမှန်ကြီးလေးပေးလိုက်ပါမယ် okay လေးနှိပ်ပေးလိုက်ပါမယ်နောက်တစ်ချိန် okay လေးထည့်ပြီးတော့နှိပ်ပေးလိုက်ပါမယ်တပုံလေးပေါ်လာပါပြီအခါမှာအပြည့်စုံပေါ်ဖို့အတွက်ဒီလိုမျိုးတောင်းဘက်ကနေပြီးတော့ကိုလိုတလောက်လေးအရွယ်စားကိုဆွဲပြီးတော့ချဲလိုက်လို့ရပါတယ်ဒီဘက်ပေးလေးမှာ okay နော်အောက်လေးမှာပေါ့ okay ရပြီဆိုရင်ကျွန်တော်ဓာတ်ပုံလေးကိုဒီဘက်အပေါ်ဘက်ကနေပေါ့နော် mouse လေးကိုတင်လိုက်ပြီးတော့ကျွန်မမြားကောင်းလေးဘက်ပုံလေးပေါ်နေပြီဆိုရင်ကျွန်တော်လိုအပ်တဲ့အနေထားကိုရွှေ့လို့ရတယ်ပေါ့နော်ဟုတ်ပြီဒါကျွန်တော်ကဒီမှာအောက်လေးနဲ့ပြန်ချလိုက်မယ်နော်ဒီလောက်ပေါ့ okay လီဆာပေါ်မှာထောက်လိုက်ပြီဆိုရင်လီဆာတပုံလေးပေါ်လာမယ်ဂျင်းနီပေါ်မှာထောက်လိုက်ပြီဆိုရင်ဂျင်းနီရဲ့တပုံလေးပေါ်လာမှာဖြစ်ပါတယ်ဟုတ်ပြီနော် okay ဟုတ်ပြီအဲ့လိုနီးလေးနဲ့ကျွန်တော်တို့က rose တို့ jiso တို့မှာလည်းကိုထည့်ပြီးတော့လိုက်ပြီးတော့ထည့်လို့ရတာပေါ့နော်ကျွန်တော်လုံးမပြပေးတော့ဘူးနော်နီးလန်းကအတူတူပဲမလို့ပါဟုတ်ပြီကွာတပုံလေးထည့်လိုက်တယ်ပေါ့နော်တပုံလေးထည့်လိုက်တယ်တပုံလေးထည့်လိုက်ပြီးတော့အပေါ်ကနာမည်လေးလည်းရေးလိုက်တယ်ပေါ့နော်လီဆာဆိုရင်လီဆာဆိုပြီးနာမည်ရေးလိုက်တယ်အဲ့လိုမျိုးကျွန်တော်တို့ကနာမည်ကိုမှားပြီးတော့စလုံးပေါင်းမှားပြီးတော့ရေးမိတာပဲဖြစ်ပေါ့နော်အဲ့လိုမျိုးကျွန်တော်တို့ကပြင်ချင်တဲ့အခါမျိုးမှာ edit ပြန်လုပ်ချင်တယ်ပဲဆိုပါဆိုပေါ့နော် edit လုပ်ချင်တယ်ဆိုရင်ဘယ်လိုလုပ်လို့ရမလဲဒါမှမဟုတ်ကျွန်တော်တို့ထည့်လိုက်တဲ့တပုံလေးကိုကျွန်တော်တို့ကဒီပေါ့နော်သေးနေလို့နည်းနည်းလေးထပ်ပြီးတော့ကြီးချင်တာမျိုးဖြစ်ပေါ့နော်ကြီးနေလို့နည်းနည်းလေးပြန်သေးချင်တာမျိုးဖြစ်ဆိုရင်ဘယ်လိုမျိုးပြန် edit လုပ်လို့ရမလဲအဲ့လိုလေးပြန်ပြီး edit လုပ်ချင်တယ်ပေါ့နော်ဟုတ်ပြီအဲ့လိုဆိုရင်လွယ်ပါတယ်လီဆာကိုကျွန်တော်တို့ edit လုပ်ချင်တယ်ဆိုရင်လီဆာဆဲကွက်လေးပေါ်မှာ click ထောက်လိုက်မယ်ပြီးတော့ရင်လီဆာဆဲကွက်လေးပေါ်မှာပဲကျွန်တော်တို့က right click ပေါ့နော် mouse ကနေ right click တစ်ချက်နှိပ်မယ်ပြီးတော့ဒီအောက်လေးမှာကျွန်တော်တို့က edit command ဆိုတာလေးရှိပါတယ် edit command လေးကိုတစ်ချက်နှိပ်လိုက်ပါဟုတ်ပြီအဲ့ဒီခါမှာကျွန်တော်ကဒီမှာနာမည်မှားတယ်ဆိုပါဆိုနော်လီဆာမဟုတ်ဘူးလီဆာ001ဆိုပါဆိုဟုတ်ပြီနော်လီဆာ001ဆိုပြီးပြန်လိုက်တယ်ဥပမာပြောပါနော်ပြန်လိုက်တယ်ပြီးသွားပြီဆိုရင်ကျွန်တော်ဓာတ်ပုံကလည်းနည်းနည်း site ကသေးနေတယ်ပေါ့နည်းနည်းချဲ့ကျင်တယ်ဆိုရင်ကျွန်တော်ဒီဘက်ကနေဘောင်လေးကနေပြီးတော့ကိုလိုတလောက်လေးကိုဆွဲပြီးတော့ထည့်ချဲ့ပေးမယ်ပေါ့ဟုတ်ပြီနော်အလုံးပြီးသွားပြီဆိုရင်ဘာမှလုပ်စမ်းမလို့လွတ်တဲ့နေရာကိုထောက်လိုက်မယ်ဟုတ်ပြီပြီးတော့လီဆာဓာတ်ပုံပေါ်မှာပြန်ထောက်လိုက်ပြီဆိုတာနဲ့ဓာတ်ပုံလေးကကျွန်တော်ခုနကနာမည်ပေးလိုက်တဲ့လီဆာ001လို့ဖြစ်သွားမယ်ဓာတ်ပုံ site လေးကလည်းပို့ပြီးတော့ကြီးလာလိမ့်မယ်ပေါ့ဟုတ်ပြီနော်ဒါကတော့ကျွန်တော်တို့ပြန်ပြီးတော့ edit လုပ်ချင်တဲ့အခါမှာ edit လုပ်တဲ့နည်းလေးဖြစ်ပါတယ်ဟုတ်ပြီတကယ်လို့ကိုကဒီထည့်ထားတဲ့ဓာတ်ပုံကိုမလိုချင်တော့ဘူးပေါ့နော်ကလေးထောက်လိုက်တဲ့အခါမှာဓာတ်ပုံပေါ်လာတာကိုမလိုချင်တော့ဘူးအပြီးဖြတ်လိုက်ချင်တယ်ဆိုရင်ရောဘယ်လိုဖြတ်လို့ရမလဲဟုတ်ပြီအဲ့ဒါကျွန်တော် Jenny မှာဓာတ်ပုံလေးထည့်ထားတာကိုမကြိုက်ဘူးပြန်ဖြတ်ချင်တယ်ဆိုပါစို့လုံးဝအပြီးဖြတ်ချင်တယ်ဆိုရင် Jenny ဆဲကွက်လေးပေါ်မှာကလေးထောက်ထားပါပြီးတော့ရင်အဲ့ဒီ Jenny ဆဲကွက်လေးပေါ်မှာပဲ mouse ကနေ right click တစ်ချက်နှိပ်လိုက်ပြီးတော့ကျွန်တော်ဒီအောက်လေးမှာ delete command ပေါ့နော် delete command လေးကိုတစ်ချက်နှိပ်ပေးလိုက်ပါဒါဆိုကျွန်တော် Jenny ဆိုတဲ့ဆဲကွက်လေးပေါ်မှာကလေးထောက်လိုက်ပြီဆိုတာနဲ့ခုနကလို့ဓာတ်ပုံလေးအလိုလျောက်ပေါ်လာမှာမဟုတ်တော့ပါဘူးဓာတ်ပုံလေးပျောက်သွားပြီပေါ့နော်ဒီစာဆဲကွက်လေးပေါ်မှာ
ဒီကလစ်ထောက်လိုက်ပြီဆိုရင်တော့လီစာတက်ပုံလေးပေါ်လာမယ်ဂျန်နီတက်ပုံကဖြတ်လိုက်ပြီဖြစ်တဲ့အတွက်ဂျန်နီပေါ်မှာကလစ်ထောက်လိုက်ပြီဆိုရင်တက်ပုံပေါ်လာမှာမဟုတ်တော့ပါဘူးဟုတ်ပြီနော်အဲကျွန်တော်ဒါလေးကိုနားလဲသွားမယ်ပေါ့နော်ပြီးဒီဘက်မှာကျတော့ကျွန်တော် keyboard တို့ computer တို့ mouse တို့လည်းအလိုပဲเนาะဥပမာကို keyboard ပုံလေးထည့်ခြင်းနဲ့ဆိုရင် keyboard လေးပေါ်မှာ click ထောက်ထားမယ် right click နှိပ်မယ်ပြီးရင်ကျွန်တော်ဒီမှာ insert command လေးကိုသွားမယ်ဒီနေရာမှာကျွန်တော်တို့ကနာမည်ပေးမယ်ပေါ့เนาะဥပမာက keyboard ဆိုရင် keyboard ပေါ့ KEYBOARD keyboard ဟုတ်ပြီတက်ပုံထည့်ဖို့အတွက်အစိမ်းရောင်ဖောင်လေးပေါ်မှာ mouse လေးကိုတင်လိုက်ပါအများကောင်းလေးဘက်ပေါ်လာပြီဆိုရင် right click တစ်ချက်နှိပ်မယ်ပြီးရင်ကျွန်တော်တို့ format command ကိုသွားမယ်ပြီးရင်ကျွန်တော်တို့ colors and lines ကိုသွားမယ် color လေးမှာညလေးကိုတစ်ချက်နှိပ်လိုက်မယ်ပြီးရင် fade effect ကိုသွားလိုက်ပါမယ် picture ကိုသွားလိုက်ပါမယ် select picture ကိုနှိပ်လိုက်ပါမယ် work offline ကိုတစ်ချက်နှိပ်လိုက်ပါမယ်တပုံလေးရွေးမယ် keyboard ပုံလေးဆိုတော့ keyboard လေးကိုနောက်နှိပ်လိုက်မယ်ပြီးရင်ကျွန်တော်တို့ insert လေးကိုနှိပ်ပေးလိုက်မယ်ပြီးတော့ရင် lock picture လေးမှာအမှန်ချစ်လေးပေးလိုက်ပါတယ်ပြီးရင် okay လေးနှိပ်လိုက်ပါတယ်နောက်တစ်ချိန် okay လေးထပ်ပြီးတော့နှိပ်ပေးပါမယ်ဒီလိုဆိုရင်ဓာတ်ပုံအပြည့်စုံမပေါ်သေးဘူးဆိုရင်ကွာဒီလိုထောင်းဘက်ကနေပြီးတော့ကိုလိုတလောက်လေးအနေထားကိုဆွဲပြီးတော့ချဲပေးလိုက်လို့ရပါတယ်โอเคနော်โอเคဒါဆိုရင်ရပြီပေါ့နော်ပြီးရင်ဓာတ်ပုံအနေထားကိုကျွန်တော်ရွှေ့ခြင်းတဲ့နေရာကိုရွှေ့လို့ရပါတယ်ကိုပေါ်သေးခြင်းတဲ့နေရာအနေစပြီးပေါ်လို့ရတယ်ပေါ့ဟုတ်ပြီအဲကျွန်တော်တို့က keyboard ဆိုတဲ့ကောင်လေးပေါ်မှာ click တစ်ချက်ထောက်လိုက်ပြီဆိုတာနဲ့ဒီမှာကျွန်တော်တို့ keyboard ပုံလေးပေါ်လာမှာဖြစ်ပါတယ်เนาะသူရဲ့အပေါ်ကနာမည်လေးတက်ထားတယ် label လေးတက်ထားတယ်ပေါ့ keyboard ဆိုရင် keyboard ဟုတ်ပြီเนาะအဲ့လိုပဲကျွန်တော် computer ဆိုရင် LED လေးလည်းပဲလိုက်ပြီးတော့ထည့်ရမှာပါဟုတ်ပြီเนาะဒီကလေးကမလို့ချင်တော့ဆိုရင် right click တစ်ချက်ထောက်မယ် delete command ကိုနှိပ်လိုက်ပြီဆိုရင်လုံးဝပျောက်သွားပြီပေါ့เนาะပြတ်သွားပါပြီအဲ့ click ထောက်လိုက်ပြီဆိုရင်ဓာတ်ပုံပေါ်လာမှာမဟုတ်တော့ပါဘူးဒီကလေးကိုထည့်ရတဲ့ဓာတ်ပုံလေးဒီစာတွေကို edit ပြန်လုပ်ချင်တယ်ဆိုရင် right click ဒီဆဲကွက်လေးပေါ်မှာ right click ထောက်ပါပြီး edit command ကိုတွားလိုက်ပါဒီလိုနည်းနဲ့ edit လုပ်ရမှာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်ဒီနေ့သင်ခန်းစာလေးမှာပြပြခဲ့တဲ့အကြောင်းအရာလေးကကျွန်တော်ဒီ Microsoft Excel မှာဆဲကွက်လေးပေါ်မှာ click တစ်ချက်ထောက်လိုက်ပြီဆိုတာနဲ့ပေါ့နော်အဲ့ဒီဆဲကွက်လေးနဲ့သက်ဆိုင်ရာဒီပေါ့နော်အဲ့ဒီဆဲကွက်လေးနဲ့သက်ဆိုင်ရာရုပ်ပုံလေးဓာတ်ပုံလေးကအလိုလျောက်ကြာလာတာလေးကိုကျွန်တော်ဒီနေ့ပြပြခဲ့တာဖြစ်ပါတယ်ဟုတ်ပြီနော်အရင်လည်းသုံးဝင်ပါတယ်ဟုတ်ပြီဒီလိုလေးပေါ့နော်ကလေးထောက်လိုက်ပြီးဆိုရင်ဓာတ်ပုံလေးတွေပေါ်လာတာပါဟုတ်ပြီနော်โอเคအားစင်ဒီသင်ခန်းစာလေးကိုမိတ်ဆွေတို့နားလည်မယ်လို့ညွှန်လဲပါတယ်သင်ခန်းစာလေးကမိတ်ဆွေတို့အတွက်အကျိုးရှိတယ်ဆိုရင်ကျွန်တော်ရဲ့သင်ခန်းစာလေးကို like လေးနှိပ်ခဲ့ပေးပါသင်ခန်းစာလေးမှာနားမလဲတာလေးရှိမယ်မရှင်းတာလေးရှိမယ်ဆိုရင် comment လေးမှာရေးခဲ့ပေးပါမေးခဲ့လို့ရပါတယ်ပြီးတော့နောက်ထပ်သင်ကြားသိချင်တဲ့အကြောင်းအရာလေးတွေသိချင်သေးတဲ့အကြောင်းအရာလေးတွေသင်ကြားပေးသိချင်တဲ့အကြောင်းအရာလေးတွေရှိမယ်ဆိုရင် comment လေးမှာရေးခဲ့ပေးပါကျွန်တော်ပြန်ပြီးတော့သင်ကြားပေးသွားပါမယ်အခုလိုမျိုးရန်သုံးဝင်တဲ့ကွန်ပျူတာသင်ခန်းစာတွေအများကြီးကိုထပ်ပြီးတော့လေ့လာနိုင်ဖို့အတွက်ကျွန်တော်ရဲ့ YouTube channel လေးကို subscribe လေးလုပ်ထားပေးပါအားလုံးဒါပြောချင်တဲ့နေရာလေးကိုအမြဲတမ်းထားဝရပိုင်ဆိုင်နေကြပါစေအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ